YouTube channel ကနေကြိုဆိုလိုက်ပါရယ်ဒီတစ်ခါပြောပြပေးမှာကတော့ဇေယျသက်တာပြီးအာဟာရပြည့်ပြည့်စားနိုင်ဖို့ရိတ်ခါစူနီဖြစ်ပါရယ်တဘာဝဘေးရန်ရွယ်ဖြစ်ပြီးမှဒါမှမဟုတ်ဖြစ်မယ်လို့ကြညာပြီးမှရိတ်ခါဝယ်ယူစုဆောင်ကြတာတဘာဝပါအပြင်ထွက်လို့အဆင်မပြေဘူးလက်မဆက်သွယ်ရည်တွေပြတ်တောက်သွားနိုင်တဲ့အတွက်စုလဲစုထားတင်ပါရယ်တက်နိုင်တဲ့သူတွေကချင်းချင်းချင်းငယ်အတော်တော်နဲ့ဝဲကြပေမဲ့မတက်နိုင်တဲ့သူကြအတော်ဒုက္ခရောက်ပါတယ်ဝယ်လို့အများလာလို့ဈေးပါတက်လာရင်ပိုဆိုပါတယ်ဒီလိုဆိုပြီးဆန်နဲ့စီပဲဝယ်ထားပြီးစားနေလို့လည်းမဖြစ်သေးပါဘူးဒီ BNDRI ဘယ်တော့မှပြီးမလဲဆိုတာမသိတဲ့အတွက်ကြာလာရင်အာဟာရချို့တက်လာနိုင်ပါတယ်ဒါကြောင့်အာဟာရလည်းပြည့်ဈေးရည်လည်းတက်တာတဲ့ရိတ်ခါဝယ်ယူစုဆောင်လေးကိုပြောပြပါမယ်ဈေးစည်းရင်လောက်ပါအိမ်မှာတကယ်လိုအပ်မဲ့စားတောက်ကုန်စည်းရင်ကိုအရင်လောက်ပါဘာပစ္စည်းတွေကမရှိမဖြစ်လို့လဲဘယ်နှပတ်စုမှလဲအိမ်မှာလူဘယ်နှယောက်ရှိလဲဆိုတာသိချာတတ်ပါဈေးရောက်ခါမှသူများဝယ်တာအကုန်လိုက်ဝယ်ရင်ငွေကုန်ကြီးကျများပါလိမ့်မယ်စူပါမားကတ်တွေထက်ရောက်ကဈေးကိုပိုအားပေးပါပစ္စည်းချင်းတူရင်တော့ဈေးအနည်းငယ်กว่าပါတယ်ဒစ်ကောင့်သတိပြုပါဒစ်ကောင့်ရတာကောင်းပေမဲ့ကိုမလိုတဲ့ပစ္စည်းတွေအထူးသဖြင့်အထမခံတဲ့စားစရာတွေရက်လွန်ချိန်နီးတာတွေကိုဝယ်မလာပါနဲ့ဈေးတက်တာနဲ့အစားထိုးပါဒီလိုအများကြီးဝယ်ရတဲ့အချိန်ဘယ်တော့မှပြီးမလဲမသေးချာတဲ့တဘာဝဘေးနဲ့ကြုံရချိန်မှာစားနေကြစားစရာတွေကိုဈေးသက်သာတာတွေနဲ့အစားထိုးပါစားစရာထက်အာဟာရကိုဦးစားပေးပါဥပမာကာဗွန်ဟိုက်ဒရိတ်ဓာတ်ကိုဆန်ကနေအဓိကရပါတယ်ခုလိုအချိန်မှာအရင်လိုဆန်ကောင်းဆန်ချောမှမဟုတ်ပဲစားနေကြထက်တဆင်နှိမ့်နာမျိုးဈေးပိုသက်သာတာမျိုးယူရပါဗိုက်ပြေဖို့ထမင်းကိုလျှော့ပြီးအာလူးဟင်းနဲ့စားတာမျိုးလည်းရပါတယ်အသားဓာတ်ရဖို့ဆိုရင်ကြက်သားဝက်သားမှမဟုတ်ပဲပယ်ကြက်ဥစားတာတွေကိုအစားထိုးစားပေးပါမီးပြတ်သွားရင်အသားတွေကကြာကြာမခံတဲ့အတွက်ဒီလိုအစားထိုးစားတာကပိုကောင်းပါတယ်။အသားစားမယ်ဆိုရင်လည်းမိုးကိုသားရဲလို့မဟုတ်ပဲဈေးအနှဲငယ်တက်တာတာအယိုးပြုတ်ရေးစားတာတွေအစားထိုးနိုင်ပါသေးတယ်။အသီးရွက်ဆိုရင်လည်းကြာကြာခံအောင်စိမ့်နာလေးတွေဝယ်ထားပါ။ပုတ်မသွားရိမသွားအောင်တေချာသိမ့်ထားပါ။အိမ်မှာအချင်ဖောက်တာတနက်ချင်တဲတာလည်းလုပ်လို့ရပါတယ်။အတင်စားအစားစားတွေကိုအများကြီးမဝယ်ပါနဲ့။စားစရာဝယ်စုစုအိမ်ကိုရောက်လာတာခေါက်ဆွဲချောက်တုပ်တွေပါပဲ။ဒီလိုအတင်စားအစားစာတွေကအာဟာရတံပြိုးမမေရရမရှိသလိုရေရှည်စားဖို့လည်းမတင်တော့ပါဘူးဓာရီဝဲမဲ့အစားခုနကပြောတဲ့ပဲလိုကြက်ဥလိုငချောက်ကိုပိုးဝယ်တာကအလုပ်ဖြစ်ပါတယ်ဟင်းခက်အမွေးကြိုင်တွေကိုအလွန်အကျုံမဝယ်ပါနဲ့ခရုစီကတံမျိုးပဲငက်ပြာရီဆိုရင်အကြည့်အနောက်ကြက်သားမှုံရောအချုံမှုံရောဒီလိုတွေဝယ်မနေပါနဲ့အရေးပေါ်ကာလမှာတတ်နိုင်သလောက်ရိုးရိုးရှင်းရှင်းသာချက်စားပါဒါကိုလျှော့လိုက်ရင်ပတ်စံတွေပိုထွက်လာပါလိမ့်မယ်ထမင်းဟင်းတွေအလွန်လွန်မဖြစ်ပါစေနဲ့အိမ်မှာရှိတဲ့လူနဲ့တိုင်းပြီးအတိအကျဒါမှမဟုတ်နည်းနည်းလျှော့ချက်ပါဟင်းဆိုလည်းအများကြီးမချက်ပါနဲ့ကြက်သားနဲ့ဘူးဒီပက်ကလာဟင်းဒီလိုအစုံပါတဲ့တစ်ခွက်ကောင်းဟင်းတွေကိုချက်ပါဒီလိုအချိန်မှာအလွေလင်းဖြစ်တာကနှမျောဖို့ကောင်းပါတယ်ပစ္စည်းစင်းဟင်းကိုပုံမှန်စစ်ပါပစ္စည်းတွေဝယ်စုပြီးသွားရင်လည်းပစ္စည်းတွေကိုနေတိုင်းစစ်ဖို့လိုပါတယ်အာလူးကပုတ်တော့မှလားအရွက်ကနန်းနေပြီလားဒိန်းနီးနေတဲ့စားစရာတွေကအပါတွေလဲဒါတွေကိုစစ်ပြီးဦးစားပေးစားပါဒါဆိုပုတ်လို့မှုတက်လို့လွှင့်ပြရတာတွေလည်းနေသွားမှာပါအိမ်နောက်ဝေးဈေးဆိုင်တယ်ပါအသီးရက်တွေကကြာရှည်မခံတဲ့အတွက်အိမ်မှာဝယ်လောင်ထားဖို့မလွယ်ပါဘူးဒါပေမဲ့ဗီတာမင်ကျွဲဝါးတဲ့စားစရာတွေဖြစ်တာကြောင့်နေတိုင်းမဟုတ်တောင်မကြာမကြာစားနိုင်ရင်ပိုကောင်းပါတယ်ဒါကြောင့်မြေလုံးရှိမယ်ဆိုရင်အိမ်မှာစိုက်ရလွယ်တဲ့အသီးနှံလေးတွေစိုက်ထားပေးပါရိတ်ခါစုတဲ့ဘက်မှာဈေးရိတ်လျှော့နိုင်မယ်ဆိုရင်ပိုတဲ့ငွေကြေးကိုတခြားဆေးဝါးနဲ့အသုံးဆောင်ပစ္စည်းတွေဝယ်နိုင်မှာပါဈေးရလျှော့ရဲဆိုပေမဲ့အာဟာရတံမှုရော့မသွားအောင်ဒီနီလန်းတွေကိုတုံနိုင်ပါတယ်မလိုအပ်ဘဲအများကြီးစုဆောင်းထားတဲ့တိုင်းနှစ်ပိုင်းရင်းကိုရှောင်ပါမရှိတဲ့သူချင်းချင်းမျှဝေပါဒီဆောင်မကို Hello Hair Group ကဒေါက်တာထက်ထက်ဇော်ဝင်းရေးသားတည်ဖြတ်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်